كي دابين بلوغا أبي أبي يلوم مسوي بلوغا سالو ملاس ميزي أشيبالي دا كان بكا سالو أملا سويا بكا سالو أملا لشي إشيني ياسوي نو ناجي سيكلو مونينجا مما بيدري ها نانجا غني لو أني لدو نانجا غني ياين بيان لدي سوي لونغني مميان سانسان تيتي ياو ياو غنغ مومون سوي نايما بيان لدو أديكا غني بيني زوانشي شاندار نو نانجا نيغالي အတိုက်ခံကိုဒေါင်းဆန်းစုကြည်ကိုထောက်ခံတဲ့နိုင်ငံတွေဖြစ်လေတော့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကပဲအတိုက်ခံကပဲနိုင်ငံကကူညီတွေကိုမြန်မြန်ဆန်းဆန်းပေးဖို့ပြောဆိုတိုက်တွန်းခြင်းအဖြစ်ကမ္ဘာပံကအတွင်းလုံးတက်တက်သားသားနဲ့ပြန်လည်တည်ဆောက်ရွေးလုပ်ငန်းတွေအတွက်ငွေထုတ်ချေဖို့ပြောဆိုခြင်းဖြင့်စတင်ရမှာပါလုတ်တင်လို့ လို့နိုင်ငံရေးအတွက်လုတ်တင်လို့လောက်ရမှာဖြစ်တယ်လို့အပေးလုတ်ဖို့ပထမခြေလှမ်းတစ်ခုအနေနဲ့စလုပ်ရမှာဖြစ်တယ်လို့လေဘေးရေဘေးတန်ခံရတဲ့မြန်မာပြည်သူတွေအတွက်လည်းလောက်ရမဲ့ကိစ္စဖြစ်တာမို့မျိုးသားဒီမိုကရေစီဖွဲ့ချုပ်အနေနဲ့အတိုက်ခံတွေအနေနဲ့အဲ့ဒီပထမခြေလှမ်းကိုစာလှမ်းနိုင်ပါစေလို့ဆုတောင်းလိုက်ရပါတယ်